စင်ကူနိုင်ငံရဲ့ချန်ဂီလေးစိတ်ကိုဒီနေ့ရဲ့ဇန်နဝါရီလအတွင်းပြည်ထောင်ဝင်ရမှုမြင့်တက်လာခဲ့တဲ့အတွက်ကြောင့်လင်းရေလှုပ်ရှားမှုဟာလည်းပုံမှန်မြင့်တက်လာခဲ့တယ်လို့ဖေဖော်ဝါရီလ23ရက်နေ့ကချန်ဂီလေးစိတ်ကအဖွဲ့ကပြောကြားခဲ့ပါတယ်ပြည်ရဲ့လကအဆိုပါလေးစိတ်အတွင်ကိုခီးတဲ့ 5.26 တန်ဝင်ရောက်ခဲ့တဲ့အတွက်ပြည်ရဲ့နှစ်ကထက်ဆိုင် 8.2 ရာခိုင်နှုန်းပုံမှန်ဝင်ရောက်ခဲ့တယ်လို့ CAG ကပြောကြားခဲ့ပါတယ်အခုလိုတွေမြင့်တက်လာရခြင်းဟာအရှေ့တောင်အာရှအရှေ့မြောက်အာရှနဲ့တောင်အာရှနိုင်ငံတွေမှာခီးတော့လက်မှတ်ဝယ်ယူမှုများပြားလာတဲ့အတွက်ကြောင့်ဖြစ်ပါတယ်။စင်ဟူနိုင်ငံရဲ့ဆယ်နိုင်ငံထိပ်တန်းဈေးကွက်ထဲမှာတရုတ်ကထိပ်တန်းပါဝင်နေပြီးပြည်ရဲ့လက်ကုံပိုင်းကလူနာနှစ်တစ်ကူအလိုက်ရဲ့အတွင်တရုတ်နိုင်ငံကစင်ကာပူကိုလာရောက်လည်ပတ်ခဲ့တဲ့ခရီးသွယ်အရေအတွက်ဟာ31ရာခိုင်နှုန်းနဲ့ဦးဆောင်နေတယ်လို့သိရပါတယ်။အိန္ဒိယနိုင်ငံက +14 ရာခိုင်နှုန်း၊အင်ဒိုနီးရှားနိုင်ငံက +14 ရာခိုင်နှုန်းနဲ့မလေးရှားနိုင်ငံက +12 ရာခိုင်နှုန်းလာရောက်လည်ပတ်ခဲ့ကြတယ်လို့သိရပါတယ်။ဒီနှစ်ရဲ့ဇန်နဝါရီလအတွင်းချန်ဂီလေးဆဲရဲ့လေကြောင်းလိုင်း100ကျော်ကိုပြည့်စွက်ခဲ့ရတယ်လို့ CAG ကပြောကြားခဲ့ကြောင်းကို Channel News Asia သတင်းမှာဖော်ပြထားပါတယ်။ကျွန်မသဲဆူအောင်